Hello, Gang Sangor. My name is Swan Fagolo, again from scientistgora.org. ID ဒီလိုပြောရမလားအဲ့တော့ကျွန်တော်တို့ကဟဲ့ဒီမှာလာပြီးတော့အဲ့ဒီလိုမဲ့လင့်ကိုပေးမယ်ဆိုရင်ဟုတ်ခံပါအဲ့ဒီနေရာမှာ CDGY category ကွန်ထရိုလာတွေကမှာအက်ဒီကိုခေါ်မယ်လို့ပြောတာ။ဒါပေမဲ့အက်ဒီကိုခေါ်အောင်ကျွန်တော်တို့မှာကြည့်လိုက်ကယ်တဂိုရီကွန်ထရိုလာတွေကအက်ဒီကိုခေါ်ရင် ID ပေးရမှာမလားဟုတ်တယ်မလား။ဘာအယူအဒရက်စ်ပါဆိုအိုင်ဒီလမ်းဖမ်းလိုပဲ။အဲ့တော့ဒီအိုင်ဒီကိုကျွန်တော်ဒုတိယပါရာမီတာအနေနဲ့ပေးလို့ရတယ်။ဘယ်လိုလဲဆိုတော့ကယ်တဂိုရီ CDGY ကယ်တဂိုရီရဲ့ ID လို့ကြောင်းပေါ့နော်အဲ့ဒါကြောင့်မှာ ID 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 ID
category ma CD category ma where ID ID D D MMA ID 1 CD comot 1 to 1 2 so 2 or ID dynamically jala ma na MMA jama wa FIRST first or FIRF incredible error category ya ni ai category jo ho ba return pi lai mi return pi lai mi to view ID or return view backend ne ga BCK yet di backend ne ga CD GO1 category de ga ETND edit ကို join တော့ ngam ETND edit ကို နော် အဲ့တော့ backend နဲ့ က backend နဲ့ က category တွေက edit မရှိသေးဘူးနိလားဒီ solve နော် ဒီ edit ကို join create ကိုင်းလှမ်းဒီ solve လာမယ် control c control v create ကိုနှိပ်ထားပြီးတော့နော် မှန်နော် create ကို join select မှတ်ထားပြီးတော့ control c control v လို့နှိပ်လိုက်ပြီးရင်မှကျွန်တော် ETND edit လို့ပြင်လိုက်တယ်နော် အဲ့ဒါဒီမှာ edit ပြဖြစ်လာတယ်နော် အလွယ်လုံးလိုက်တာဗျာ မင်းတို့စိတ်တော့မရှိရင်အဲ့ဒါကျွန်တော်အများကြီးရေးနေရမှာဆိုလို့နောက်ဝင်စမ်းလားထားလိုက်ပါကျွန်တော်ပြန်ဖြတ်ပြီးလိုက်ပါမင်းစုအရောက်နောက်ပါမှာဆိုတော့ပြန်ဖြတ်ပြီးဆိုတော့အစီအစဉ်ပြောင်းသွားပြန်ရေးမယ် new ဆိုပြီးတော့ php file edit edit .plade .php incredible extend extend ဆိုပြီးတော့ layout ထဲမှာ master ကို extend လောက်တာပြီးရင်ကျွန်တော်ကရေးလို့ရတာရှိတယ် session title ကိုရေးလို့မယ်ဆိုတော့ session မှာ override လုပ်တော့မယ်ဆိုတော့ပါအနေနဲ့လဲဆိုတော့ဒီတစ်ခေါက်က edit edit cade go category နည်းပြီးရင်ကျွန်တော်က add acctl session ဆိုပြီးတော့ဒီတစ်ခေါက် content ကို override လုပ်မယ် content content ပြီးရင်ကျွန်တော်က section လို့ချက်ပြီးထားလိုက်မယ်ရပြီနော်ရရင်ကျတော့ကျွန်တော်က backend ရဲ့ edit ကိုကျွန်တော်ဘာပြီးလိုက်မှာလဲဆိုတော့ comma ခံပြီးတော့ဒီကနေပြီးတော့နော်အဲ့ဒီရောဒီ category ကျွန်တော် share တဲ့ category ကိုပြီးလိုက်ပါအဲ့တော့ဘာနဲ့ပြီးမလဲပုံမှန် type c1 pct compact function နဲ့ cdgoy category ပုံမှန်စလုံးမမားနေတယ်ပြင်လိုက်မယ် cdgoy နဲ့ဟုတ်ပြီနော်အဲ့တော့ category ကို return ပြီးလိုက်ဆိုတော့ category ရဲ့ d ကိုရောက်လာမှာပေါ့ကျွန်တော်တို့မှာ for each နဲ့အဖြေထုတ်ကြည့်ပါလား cadgoy category ကို gories goy မှာပဲကျွန်တော်တခုပဲရှိအောင်အဲ့တော့တခုပဲရှိရင် for each လောက်မလို့why array မှာမဟုတ်တာเนาะ h1 ကိုထပ်ကိုခေါ်ပြီးတော့ဒီလိုလုပ်လိုက်မယ် ca dollar sign cade goy category ရဲ့မှာ name ကိုအဖြေထုတ်လို့ကျွန်တော်ပြောလိုက်ရမှာလာကြည့်လိုက် refresh လုပ်လိုက်မယ် edit လုပ်လိုက်ရင် name ကိုအဖြေထုတ်ပေးလိုက်မယ်သူ whoop edit ကိုတွားလိုက်ရင် php နဲ့เนาะအကဲကျွန်တော်မှာလာပြီးတော့ edit လုပ်လိုက်ရင် ejects ဒုတိယတစ်ခုတတိယတစ်ခုဆိုရင် json structure တစ်ခုဆိုရင် mysql โอเคแกအဲ့တော့ကျွန်တော်အတိုင်းမြင်သိချင်တာမဟုတ်အတိတ်လုပ်လို့ရတဲ့မြင်ကွင်းနဲ့မြင်သိချင်တာဆိုတော့ form တစ်ခုကို copy ကူးရှာအဲ့ဒီ form မှာကျွန်တော်ဒီထဲမှာလာခဲ့ဒီထဲမှာလာထည့်ပေါ့မှားမဖြစ်ဘူးเนาะ div ဒီဘာဖြန်ဒီဟုတ်မှာဗျာနောက်မှရုပ်ထွက်ကတအားဆိုးမှာဒီဘက်ကနည်းနည်းကူးလိုက်မယ်မင်းတို့အဲ့တော့နည်းနည်းတိခံပြီးတော့เนาะဒီဘက်ကနည်းကျွန်တော်ကူးလိုက်ပြီးတော့ဒီမှာတစ်ချက်ပိတ်ထားဒီ div နှစ်ခုကိုဖြန်ဒီတာတော့ဆိုအချိန်ချင်းဖန်တီးလာပါတယ်မရှိဘူးအလွတ်တော်ရပါချင်းနော်အဲ့တော့ဒီထဲမှာကျွန်တော်ကဖုန်းကိုဆောကူလာတဲ့ဖုန်းကိုထည့်ပေးမယ်ဆောကူလာတာဒီမှာလေးနော်အခုကျွန်တော်ပြုပြင်စရာ fee တစ်ခုပဲရှိရအဲ့တော့တစ်ခုစားပဲယူထားမယ်အဲ့ fee name ကဘာလဲ name fee ပေါ့ဗျာနော် cadgoy category name ပေါ့အဲ့မှာကျွန်တော်က cad name cat name လို့ပေးလိုက်မယ် for အမပြီးရင်ဒီမှာကျတော့ cadgoy category name တကယ် php ရဲ့ line ဝင်အော် page ဆိုတာကျွန်တော်မလိုတော့ဘူးဟိုရှိပြီးသားကောင်နှမ်းခေါ်ပြီးယူမယ်ပြီးရင် edit လုပ်ပါလေနော်အဲဒါကြောင့်ကျွန်တော် value fee ပဲလို့ရမယ် value fee ရဲ့မှာကျွန်တော်ဘာထည့်ပေးမယ်ဆိုတော့ dollar sign cadgoy category ရဲ့မှာဘာကိုနှမ်းထည့်ပေးလိုက် name ကိုနှမ်းထည့်ပေးလိုက်ဟုတ်ပြီနော် yeah name ရပြီပြီးရင်ကျွန်တော်ဒီမှာလာပြီးတော့ name x equal to name incredible အဲ့မှာလာပြီးလာကြည့်ကြည့်ပေါ့ပြီးကျွန်တော် refresh လုပ်လိုက်မယ်ပြီးရင် php edit လို့နှိမ့်လိုက်ရင်ဟောလို့လေးရတာsucker yeah no ph you know မှာတော့ ejects ကိုနှိမ့်လိုက်လဲမှာ ejects လို့ပြရတယ်နော်ကဲကြောင့် json နှိမ့်လိုက် json လို့ပြရတယ်အဲမိုက်တော့မိုက်တယ်ကျွန်တော် button လေးရဲ့ primary မဖြစ်တော့အယောင်မလောက်ဘူး primary လို့ပြောင်းမှာတော့ကျွန်တော် edit လို့ပြောင်းပြီးရင်ကျွန်တော်ဒီမှာ type ကိုကျတော့ text လို့ပြောင်းမယ် email မဟုတ်ဘူး head researcher နောက်တော့ကျွန်တော်အဲ့လို arpa နှစ်ချက်နှိမ့်ချလိုက်မှာ ph လို့ရအောင်နော်အဲ့တော့ edit လုပ်ဖို့အတွက်ကျွန်တော်ဒီ edit ကိုနှိမ့်လိုက်တာနဲ့ format ဘာ method နဲ့တွားရမလဲ format ကျွန်တော် md day show ဒီ method x equal to post လို့တွားရမယ်အဲ့ဒါဆိုဘယ်ကိုရောက်မလဲဆိုတော့ဒီ post method နဲ့ category id edit ကိုရောက်ရင်
update meta ko yak wa le mna era update meta ga chaung controller ye update meta ga di ma wo chaung no era chaung id on return pi lo chaung request request ye all chaung phi thon me na mae chaung ma takay let twi takay la bi edit lou ji ba au php wo edit lou ai ma program mismatch exception ne ba chaung le chaung ma ni ja dai ma be ba ma pa da au token fee ma pa au css token fee the bi lai a so yin lo chaung wa token fee ya lo pyat na ma shi ya u ma php lo enter nei lai ตัวกันดีกว่าเนี่ยจะเอาPHP ถ้าไม่จะเอาPHPอะไรลงมาซะPHPอีเดียนี่อะไรสุดจะเทไลน์เป็นอะไรโดดชั้นไหนล่ะที่อยู่ยาวล่ะอ่ะตะเกียบดีตะเบสเรื่องมวยนี่วงยาวจะเอาพาลงไปมั้ยเนี่ยพาลงไปมั้ยเนี่ยจะเอาดีตาชาไปอ่ะหมดชาแล้วดอลลาร์ไซน์CADGOE101แคทิกอรีเอ็กซิคิวทิวเบียร์นี่ชามาเลยแคทิกอรีมอเรียลนี่ภาษาจะเอาว่าบ่าวไล่อยู่มั้ยเลยสรเอาเวอร์อาร์ไอดีบ่าผิดได้ก่อนเลยไอ้ไอดีที่จะเอาโหไล่ยาล่ะมั
fee. First of all, yeah. Being a category, ma, dollar size, CD, you are category, nail pian piano, me, palu piano, letter, rock was canny yala, dollar size IQ, rock was canny yala, palazzo, rock was canny yala, cat, so your nail name, I don't know. Did you call it general, the material, domain rock was come, material, boil, which you know, or somewhat don't wear rock was by category four. ပြန်ပို့ကတော့ request ကိုပဲတုံးလို့ရရအောင်เนาะဒီကောင်ကပဲကျွန်တော်နှံတုံးလို့ရတယ်ခဏမှကျွန်တော်ဘာကြောင့်လဲဆိုတော့ပြမယ်เนาะပြီးရင်တော့မိတ်ဆွေတီးပြချက်မှာလွယ်သွားอยู่ပြီးမှ ပြန်ပြန်လေးလေး ဒီကောင်တော့ကျွန်တော်ကဘာနဲ့တုံးလဲဆိုတော့ Navy validate loaded. General request form to push here, category request form. Category form request was here. Egg on, I don't like my lab. Don't like you, so I don't like you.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  Why? I don't like you. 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 I don't ပြန်အက်ဒစ်နေလိုက်ရင် okay ပါရဲ့နော်အဲ့ဒီမှာပြောင်းလဲကျွန်တော်တစ်ချက်လာဒီမှာအားလုံး okay နဲ့ကြည့်လိုက်ဒီမှာလည်း php ရှိနေခုကျွန်တော်ဘာတမ်းဝတ်မထည့်ပဲအက်ဒစ်လုပ်ရင်
ไอ้ก่อนจะเอาอารมณ์ไม่ผิดหวังจริงๆมาเฉยๆอารมณ์ไม่ผิดหวังบาดาวไม่แท้ก็ไม่ผิดหรอกไม่ผิดหรอกแม้อามาไม่เปล่าจะอามาไม่แท้ล่ะเลยรู้มาโอมาไลน์ไม่จองว่า 4 อีสเลยเนี่ยอามาเลยดูเป็นปัดไปแล้วอัดลงไปเลยเดี๋ยวจะกู้ชาไลน์แล้วเนาะจะเอาบีอ่ะฟายลูกกู้ชาไปคอนโทรลเอสเอไลน์มั้ยเป็นจองไฮรีเซตชาไลน์มั้ยปลาอยู่จะเอาแท้จริงมั้ยถ้าส่วนเนี่ยฟีดรีควายเอาไปอ่านเลยมั้ยอินครอดิบเอาไปอยู่ปีอะไรรู้เปล่าไปจองว่าอัดได้ลงจริงมั้ยถ้าส่วนเนี่ยดาต้าเบสมาหาบาลาไปแล้ว